ဆရာသမားမိတ်ဆွေဘော်ရာအပေါင်းနဲ့တို့ရေအားလုံးပဲမင်္ဂလာပါเนาะမတွေ့ရတော့ကြာပြီကျွန်တော်ဒီနေ့ပြောမယ့်ဗီဒီယိုလေးကတော့ market stock loss order အကြောင်းပဲเนาะကျွန်တော်တို့ day trading မှာ stock ကို trade ပြီးဆိုရင်ဒီ market stock order တွေကအရင်အရေးကြီးပါတယ်เนาะ market stock order ကိုမတင်ထားခြင်းအဖြစ်stock ကနည်းနည်းပဲရှုံးအောင်မယ်ဟာအစမတန်ရှုံးသွားတာတို့ကိုအကောင်ပြုတ်တဲ့အထိရှုံးတာတွေဆုံးရှုံးမှုတွေဖြစ်နိုင်ပါတယ်เนาะဒီ market stock order ကိုမတင်ထားခြင်းအဖြစ်เนาะကျွန်တော်အရင်ဗီဒီယိုတွေမှာဒီ market stock loss order နဲ့ပတ်သက်ပြီးတော့ကိုက experience ရှိပြီးကျွမ်းကျင်ပြီးဆိုရင် mental stock loss order ပဲတင်ထားတဲ့အကြောင်းเนาะကိုကမကျွမ်းကျင်ဘူးဆိုမှ market stock order တင်ထားတဲ့အကြောင်းကိုကျွန်တော်ပြောခဲ့ပူပါတယ်ဒါပေမဲ့အခုလို့စတော့ပတ်ဝန်းကျင်အတက်အကျအရန်ပြင်းအရန်မြန်တဲ့ပတ်ဝန်းကျင်အခြေအနေမျိုးမှာအခုလို့တလောပေါ့เนาะmanipulation နဲ့အရန်များတဲ့အချိန်မှာစတော့ကိုကထွေပြီးဆိုရင်ဘယ်လောက်ပဲကျွမ်းကျင်နေဖြစ်စေကျွန်တော်တို့က mental stock loss order တဲ့ market stock order ကိုပို့ပြီးတင်ထားတဲ့အကြောင်းကိုကျွန်တော်အကြံပြုပေးခြင်းပါတယ်เนาะ mental stock loss order ဆိုတာကျွန်တော်တို့မတိသေးတဲ့လူဆိုရင်ကိုက stock တစ်ခုကိုဘယ်နေရာမှာအရှုံးခံပြီးထွက်မယ်ဆိုတာကိုသတ်မှတ်ထားတဲ့နေရာပေါ့เนาะကဲအဲ့နေရာကိုရောက်ပြီးဆိုမှခလုတ်ကိုနှိပ်ပြီးထွက်တာပေါ့เนาะအဲ့ဒါကို mental stock loss လို့ခေါ်တာเนาะဥပမာမိတ်ဆွေက stock တစ်ခုကို9ချက်မှဝယ်ထားတယ်ကိုက4ချက်80ရောက်လို့ရှိရင်အဲ့ကြရင်ထွက်မယ်ဆိုရင်သတ်မှတ်ထားတာပေါ့เนาะ stock ကလည်းတကယ်4ချက်80ရောက်တဲ့အချိန်ကျမှခလုတ်ကိုနှိပ်ပြီးထွက်တာပေါ့เนาะအဲ့ဒါကို mental stock loss လို့ခေါ်တယ်เนาะ market stock order loss order ကြတော့မဟုတ်ဘူးเนาะသူကကိုက9ချက်မှာဝယ်ထားပြီးချက်ချင်း4ချက်80မှာရောက်ရင်ထွက်မယ်ဆိုပြီး order ကိုကြိုတင်ထားတာပေါ့เนาะဟိုကောင်ကကြိုမတင်မဲနဲ့ရောက်မှထွက်တာ mental stock loss market stock loss ကြတော့ကြိုတင်ထားတာပေါ့เนาะအဲ့ mental stock loss ရဲ့အကျိုးကျေးဇူးကဘာလဲဆိုရင်ကျွန်တော်တို့ငကိုဗီဒီယိုတွေမှာပြောခဲ့ပူပါတယ်အဲ့ဒါကကျွန်တော်တို့ market maker တွေကเนาะကျွန်တော်တို့9ချက်မှာဝယ်ပြီးတော့4ချက်80မှာ market stock order ကိုကြိုတင်ထားတယ်ဆိုရင်သူတို့ကအကုန်မြင်ရတယ်ဘယ်နေရာမှာ stock loss order တင်ထားရမြင်ဆိုရင်ဈေးနှုန်းကိုတက်မြင်တဘာထဲမှာသူချက်ချင်း480ကိုဘုံကိုကောက်ချပြီးတော့ကျွန်တော်တို့ market stock loss order ကိုကောက်စားပြီးချက်ချင်း9ချက်ကိုပြန်တင်နိုင်တယ်အဲ့လိုမျိုးအခြေအနေမျိုးတွေရှိတယ်အဲအကြောင်းကိုကကျွမ်းကျင်ပြီဆိုရင် mental stock loss ပဲလုပ်တင်နေဆိုတာကျွန်တော်အကြံပြုခဲ့ပူပါတယ်ဒါပေမဲ့เนาะအခုတလော stock တွေက manipulation အများများပါတယ်เนาะဘယ်သူဘာပဲပြော mental ဘယ်လောက်ကျွမ်းကျင်နေပဲဖြစ်ကျွန်တော်ကတော့ mental stock loss တဲ့market stock loss order ကိုပဲတင်ထားတယ်လို့ပဲအကြံပြုချင်ပါတယ်เนาะသူ့ဘာကို market maker တွေဘယ်လိုပဲမြင်ဘာပဲဖြစ် view မဆိုင်တော့နဲ့အခုကအရင်အတက်ကြရအရင်မြန်ပြင်းတယ်ဆိုတော့ခါကြရင် mental stock loss ကကိုကကျွမ်းကျင်နေပဲထားအောင်အရင်မြန်တဲ့အတွက်ကိုကခလုတ်ကနှိပ်တိုင်းမမိတာတွေဖြစ်တာနဲ့အဲ့လိုမျိုးကြရင်ဆုံးရှုံးမှုတာအရင်များတယ်เนาะကဲအခုကျွန်တော်ဗီဒီယိုထဲမှာကျွန်တော်ထပ်ပြမယ်เนาะဒီကဲ YouTuber တွေသူက live လွှင့်ပြီးတော့ stock ကိုထွေးတာเนาะအဲ့မှာသူတို့ stock loss ကိုမခံတာဘူးသူတို့ရှုံးတာကြီးပေါ့เนาะအဲ့ဒါကိုတစ်ချက်ကြည့်လိုက်ကဲမိတ်ဆွေတို့ဒါကတော့ YouTuber တွေเนาะသူတို့ live trade တာရှုံးနေဟာကြီးပေါ့ live တစ်ချက်ကြည့်လိုက်เนาะကျွန်တော်ပြ Starting us off at number 5 is YouTuber Mayor Barack, who is long in Tesla. Tesla takes advantage of the dip on the gap up to take a long position. ဒီမှာကြာလာတော့ခုန်တက်လိုက်ချင်လို့ကောင်းတာပေါ့နော် Now, butအခုဒီမှာကြည့် extremely dangerous because it just fueled the trading session and I don't know which direction Tesla is going to pick. But as you can see, I'm already up 10 grand and it's looking good. After checking in on a different trade, he comes back to his Tesla trade to see that his long position has turned sour. တော့ဆိုကြာပါပြီလားတောင်းလေးတော့ back to the lows, but I should have တကယ်ဒီ support လို့ break သွားပြီဆိုရင်ဒီမှာ market stock loss တာတင်ထားတယ်ဆိုရင် It's very bad. တင်ထားတယ်ဆိုရင်သူကတိတ် topping just ချက်ချင်းထွက်မှာအခုကသူလုံးဝမထွက်ဘူးတာတက်ကြသွားပြီ I do not move out on Chairman, $27,000 down. 3000နီးပါးပြတ်သွားပြီနော်မထွက်ထားသေးဘူး stock loss လည်းမလုပ် mental stock loss လည်းမလုပ် market stock order လည်းမတင်ဘူး Looking at the day, Tesla should move up. See,တောက်လျှောက်ကြတာ It spiked down. I do not Don't know know where. spikes. It is moving down. Just close the gap. I expect it to See, stop somewhere around here. 3000နီးပါးလို့ပြောလိုက်တာ 38 At the point where it closes the gap, and this See, should 4000နီးပါးလို့ right ရှိတယ် here. And again, ဒီလိုအကယ်ဒီကောင်က down the bit. ဒီနေရာမှာဒါ market stock order တင်ထားတယ်ဆိုရင်ဒုံးဆိုကြာပါဆိုရင်ထွက်သွားပြီပေါ့နော်။မိုင်းပုံမှန်ဆိုရင်9000 6000လွန်ဆုံး8000 1000ပေါ့ကွာ
အခုဆိုရင်အဲ့လောက်ပဲရှုံးအောင်မအောင်4-5ထောင်လောက်ရှုံးအောင်မယ်ဆိုတာကိုအခုကဘယ်လောက်လဲ4,000နီးပါးလောက်ပြုတ်သွားပြီဒါじゃ market stop loss order အရင်ရေးကြည့်ပါနော်ကဲကိုကကျွမ်းကျင်နေဘာညာ mental slot တော့တဲ့သိကြတာ market stop order သိကြဆုံးပါနော်ကဲနောက်တစ်ခုကြည့်လိုက်နောက်တစ်ခု YouTuber ပဲသူလည်း live trade တာနော်ကဲမှာကြည့်လိုက် No top trading losses would be complete without this classic iconic clip from Chansey 1979. Chansey 1979 YouTuber သူကဒီမှာ support level ရှိလို့တဲ့ဆိုတော့ဒီမှာသူကဝယ်တာပေါ့နော်ဝယ်တာကြည့်လိုက်စတော့ဘယ်လောက်မြင်လဲဒါ52 average ကိုကြော်တဲ့အတွက်နည်းနည်းဖတ်တော့ဒီမှာသူကလောင်းတာပေါ့နော်ဒီတက်မလားပေါ့နော်ကဲကြည့်လိုက် come on ဒီမှာလောင်းတာနော်ဒုံးမြင်လားရှစ်ဆောင်ရဲမြင်လားစတော့အဲ့လိုမြင်တာဒိန်းဆိုချင်းကြပါရဲ့သားအကဲကွာ market short order ဒီမှာဒီနားမှာလောင်းနေဒီနားမှာတင်ထားတယ်ဆိုချင်းပြောက်ထွက်သွားရလေဒီနားမှာနော်အခုဆိုအရင်မြင်တာထပ်ကြည့်လိုက်အောင်ဟော့ဖြစ်သွားတယ်လို့ခေါ်တာနော်ဒါဟော့ဖြစ်သွားတယ်အမှန်အဲ့ဒါဆိုရင်အန်တော်နဲ့နော်ဘုံရှစ်တော်လားမြင်လားမိတ်ဆွေတို့ what the fuck မြင်နော် what the fuck တော့ပြောနေအကဲဒီမှာ market stop order တင်ထားတယ်ဆိုရင်တစ်ချင်းကိုထွက်သွားတယ် mental stop loss နဲ့ဘယ်လိုလိုက်မြင်ဘလို့မှမမြင်ဘူးမြင်တဲ့အတိုင်းဖုံကနေဟိုပြန်ဖွင့်နေချင်တဲ့ချက်ချင်းကိုကြာသွားတာလုံးဝမမြင်ဘူးနော် mental stop loss ခလုတ်ဘယ်လောက်ကြွကျင်တယ်မထားဘူးနော် no မကို cry နေလို့ Those are my top 5. မြင်တဲ့အတိုင်းပဲနော်စတော့ manipulation လုပ်ပြီဆိုရင်မြင်တဲ့အတိုင်းခဏတူဘာဖြစ်လဲဆိုကြာသွားတဲ့အချိန်မှာသူက market hot ဖြစ်သွားတာပေါ့နော် hot HALT hot ပေါ့နော် hot သွားတယ်ဆိုရင်ကျွန်တော်တို့10 minute hot ရှိတယ်5 minute hot ရှိမျိုးစုံပေါ့သူတို့ volume ဘာကြောင့် hot လဲတော့မျိုးစုံသူ့အကြောင်းနဲ့လို့မျိုး hot တာရှိ hot ပြီးလို့ရှိရင် market ပြန်ဖွင့်တဲ့အချိန်တိုင်းအခါတည်းကိုဒုံးနဲ့ကြာသွားတာဘလို့မြ market stop order တင်ထားရင်တော့အဲ့နာမှာရတာပေါ့နော်အခုက mental stop loss ဆိုရင်ကိုကမိခြင်းမမိမှာနော်အရင်မြင်တာနေအဲ့ဒါကြောင့်နော်အခုပြီးနောက်တစ်ခုကျွန်တော်ပြအောင်မနော်ကျွန်တော်တို့လက်တလောစတော့ VU အောင်တစ်ချက်ကြည့်လိုက်အခုလက်တလောစတော့ကနော်ဒီကောင်က daily chart VU ကတစ်ချက်သက်ကြည့်လိုက်ကျွန်တော်ပြဒါ daily chart ပါနော်ဒါက5 minute chart ဒါ1 hour chart ပါနော်ဆို daily chart ဆိုရင်ဒီစတော့ကဒီမှာ24ထိကို55ထိကိုတက်သွားနော်ပြီး3-4လလောက်ဒီမှာ August September October November 3-4လပါလောက်ပေတေပြီးဒီမှာနေရနော်ဒီနေ့ဒီစတော့ဒီဆယ်လာပိုင်း31ပေါ့နော် November 31တော့စပြီး spike ဖြစ်လာတာနော်10ကနေပြီးတော့ base ကနေပြီးဝုန်းဆို spike ဖြစ်လာနော်15 16နာရီအထိပေါ့နော်အဲ့နာရီရောက်လာပထမတစ်ရက်ဟိုးထားတယ်ဒုတိယရက်ကကြမလို့နဲ့ပြန် spike ဖြစ်တယ်နော် spike ဖြစ်ပြီးတော့ဒီနာလေးမှာ15ချက်နာလေးမှာဟိုးထားပိတ်တဲ့အချိန်မှာနော်နည်းနည်းတော့တက်သွားသေးတယ်ကဲမိတ်ဆွေတို့ဒီမှာဟိုစတော့အကဲဒီမှာလောင်းထားတဲ့ကောင်တွေအကဲဒီဥစ္စာကိုစတော့လော market stop loss မတင်ထားဘူးဆိုနောက်ရက်ကျရင်ဘယ်လိုဖြစ်မလဲမိတ်ဆွေတို့တစ်ချက်ကြည့်လိုက်ပြအောင်နော်ဘုံဆိုမြင်လားမိတ်ဆွေတို့ဒီကောင်အမဲကကျွန်တော်တို့ market ဖွင့်တဲ့အချိန်ပေါ့ဒီခဲရောင်တွေက pre market ပေါ့နော်စီ market တော့မဖွင့်သေးဘူးဒီမှာ15ချက်ကနေဝုန်းဆို5ချက်ကိုပြုတ်ချပါပေပြီအဲ့ဘယ်လိုလုပ်နော်ဘလို့မှထွက်ဖို့အချိန်တော့မရှိလိုက်တော့ပြုတ်သွားမှာနော် market ပြုတ်သွားမှာအဲ့ကြောင့် market stop loss တာအရင်အရေးကြီးပါတယ်နော်အကောင့်ကိုဥမာဒီမှာ15ချက်20အဲ့လောက်မှဝယ်ထားတယ်ကိုကဟို market stop order ကို15ချက်မှတင်ထားတယ်ဆိုကိုကပြား20လောက်ပဲရှုံးမှာပေါ့နော်အလွန်ဆုံးပြား20ပေါ့နော်မတင်ထားဘူးကိုကဒီတိုင်းပဲနောက်နေ့ကျရင်ဟိုထက်တက်မှာပဲဆိုကြည့်တာနောက်နေ့တော့ market မဖွင့်သေးဘူး5ချက်ရောက်သွားတယ်ဆိုကြည့်အကောင့်3ဆတောင်ပြုတ်တာနော်ကိုယ့်ရဲ့3ဆပြုတ်သွား15ချက်ကနေ5ချက်ရောက်သွားတာဘယ်လိုလုပ်မလဲအဲ့လိုမျိုးတွေအဲ့ကြောင့်အရင်အရေးကြီးပါတယ် manipulation အရင်အခုတလော manipulation အရင်များပါတယ်နော်နောက်တစ်ခုဆိုရင်ကြည့်လိုက် HUDI ကိုတစ်ချက်တက်ကြည့်လိုက်နော်ဒါ daily chart ဒီအကွက်ကဒီကောင်5 minute chart ဒီလေနော်5 minute chart ဒါ1 hour chart အမေးဆိုဒါလည်းကြည့်လိုက် daily chart နော်20ကျော်25ကနေပြီးတော့တက်တာနော်200တိကိုတက်လာတာနော် manipulation အရင်များ
volume ဟုတ်ပြီဒီမှာစပြီး spike ဖြစ်လာပြီဆိုရင်ဒီနေ့ကပြန်ကျလာပြီးဟို60လောက်ထိပြန်ကျသွားဟောကျသွားရင်မထင်နဲ့ပြန်ပြီးတော့တက်လာနော်ဟော200နီးပါးတော့180 190နော်ပိတ်ခန့်နီးမှာတော့200နီးပါးထိအောင်ထပ်တက်တာနော်ပိတ်ခန့်နီးမှာနော်ပိတ်ခန့်နီးမှာမှထိုးတက်လာအိုးဒီမှာကြပြီးဒီမှာပိတ်ခန့်နီးမှာတက်ပြီးဒီမှာဝယ်တဲ့ကောင်ဘယ်လိုလုပ်မလဲ180 180ဒီမှာ190ထိနော်ဝယ်တဲ့ကောင်နောက်နေ့ကျရင်ဘယ်လိုလုပ်ကြည့်လိုက်နောက်နေ့မာကတ်တာမဖွင့်သေးတုံးနောက်နေ့ကျ20ကိုတစ်ခါထိုးကြပါ200နေနော်အိုးstock market stock order မခံထားဆိုရင်တော့ပြောလို့မရတော့เนาะမshare 1000ပဲဆော့အောင်190မှာဒီနားမှာ share 1000ဟို190မှာဝယ်ထားထားလား190အနှုတ်25เนาะ165ချက်ပြုတ်သွားပြီ165ချက်အမြောက် share 1000ဆိုရင်ဒိန်းခု10ရာ1000တောင်းသိန်း36000တခါလည်းပြုတ်သွားပြီเนาะမြင်လားမိတ်ဆွေတို့ stock market ကမခံထားဘူး mental short လုပ်မယ်ဆိုရင်နောက်နေ့36000ခွဲတောင်ပြုတ်သွားမှာเนาะ share 1000ဆော့လို့ရှိရင်ကဲ190မှာတော့ဝယ်မိတယ်ဆိုရင်လေတေးပြီးအဲ့ကောင်เนาะရှာပြီးတော့4-5နှစ်လောက်เนาะတခါတည်းကိုပြုတ်တာเนาะအဲ့ဒါကြောင့် manipulation အရင်များပါတယ်เนาะအဲ့ဒါကြောင့် stock market ကအရင်အရေးကြီးပါတယ်เนาะ stock ထွက်ပြီဆိုရင်အဲ့လိုမျိုးအရင်အတက်အကျအရင်ပြင်းတဲ့ stock တွေကိုဆော့တယ်ဆိုရင်ဒီမှာလည်းကြမလို့နော်ထိုးတက်လာเนาะဘယ်သူမှမထင်ဘူးဒီ stock ဆိုရင်ဟိုမှာ150ဒီကိုထိုးတက်သွားပြီးမှ150ဆိုဒီမှာဝယ်တဲ့ကောင်တွေကထောပြီပေါ့နောက်နေ့ကျတော့ကြပြီဆိုဒီမှာလိုက် short တဲ့ကောင်ကြပြီထင်ပြီးတော့ဟိုမှာ100ကနေ short မယ်ဆိုရင်အမွှေးကောင်ပြောင်းသွားမှာ200ထိပြန်ဖြစ်သွားဒီမှာတက်ပြီးထင်ပြီးဝယ်တဲ့ကောင်နောက်နေ့လည်းကြာတော့ share 1000လောက်ဝယ်လိုက်တက်လာဒေါ်လာ3သိန်းကျော်လောက်ပြုတ်သွားပြီเนาะအဲဒါကြောင့်ကျွန်တော်တို့ stock market stock order အရင်ရေးကြည့်ပါလေ stock ထွက်ပြီး day ထွက်ပြီးဆိုရင်เนาะ stock order မတင်မဲနဲ့မဆော့ပါနဲ့เนาะ okay အဲ့ဒါကျွန်တော်ရဲ့ဒီနေ့ဗီဒီယိုကတော့ market stock lot order နဲ့ပတ်သက်ပြီးတော့သင်ပြလိုက်ပါတယ်เนาะကျွန်တော်တို့ day ထွက်ပြီးဆိုရင် market stock order ကိုခံပြီးဆော့ပါเนาะကျွမ်းကျင်နေဆိုရင်တော့ mental stock lot လုပ်ချင်လဲလုပ်ပေါ့ဒါပေမဲ့ကိုကခဏမြင်တဲ့အတိုင်းပဲเนาะ YouTuber တွေအဲ့လောက်မြင်တဲ့ stock ကိုကလိုက်နိုင်တယ်ဆိုခလုံးနဲ့လိုက်နှိမ့်နိုင်တယ်ဆိုရင်တော့တဘောပေါ့เนาะကဲကျွန်တော်ဗီဒီယိုကနေပြီးတော့မိတ်ဆွေတို့ channel တစ်ခုရှိခဲ့ပညာတစ်ခုရခဲ့ပြီဆိုရင်မိတ်ဆွေတို့ကျွန်တော်ဗီဒီယိုလေးကို like subscribe လေးပေးပြပါအောင်เนาะကျေးဇူးတင်ပါတယ်ဒီနေ့ဗီဒီယိုလေးကိုစုံနေကြည့်ပေးတဲ့အတွက်เนาะ